Okay, TBH Labs နဲ့ယူဆိုပါတယ်ကျွန်တော်ဒီနေ့ showcase လုပ်မဲ့ laptop က ASUS ROG lineup ထဲမှာ mid-range လို့ပြောလို့ရတဲ့ Strix G15 laptop ပါအတိအကျပြောရမယ်ဆိုလို့ရှိရင် model number က G513R ပါအရှိမကြည့်ကြည့်မှုဆိုတဲ့သူတွေအတွက်အတူချုံလေးပြောပြမယ်ဗျာဒါ display ကို 2K 165Hz IPS LCD ဖြစ်တဲ့အတွက် color မှန်တယ်စိတ်ပိုင် graphics design အတွက်ပါသုံးလို့ရတယ် keyboard တွေ trackpad တွေတော်တော်ကောင်းတယ်battery life က8နာရီဝန်းကျင်လောက်ထိရတယ်အဲ့ချက်တော်မိုက်တယ် game တော်တော်များများကို 2K higher setting မှာ60 fps ကျော်ဆော့လို့ရမယ် build quality တော်တော်လေးဆော့လို့ဖြစ်တယ်အပူပိုင်းမှာလည်းအရင်ပူလာတာမျိုးမရှိလို့အဆင်ပြေတယ် overall သဘောကျခြင်းစရာ laptop အသေးစိတ်ကြည့်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့စပြောမယ်Okay, build quality ပဲနေစပထမဆုံးအနေနဲ့ဒီ laptop ကိုဘူးရဲကနေထုတ်လိုက်ရင်စပြီးသတိထားမိတာသူ့ရဲ့ down zone ကအနုမြူပုံစံအစိမ်းရောင်အပြောက်လေးတွေဒါတွေကပုံမှန် laptop တွေပုံမှန် gaming laptop တွေမှာတွေ့နေကြမဟုတ်ဘူးလို့ခံစားရတယ်သူ့ရဲ့အပေါ်ဘက်ချမ်းက lid ကို aluminum နဲ့လုပ်ထားတယ်အခုမြင်ရတဲ့အတိုင်းပဲ Cashin ROG logo လေးပဲထည့်ထားတယ် logo ရဲ့ဘေးတွေအောက်ဘက်ချမ်းတွေမှာမြားကောင်းပုံစံတွေနဲ့ pattern လေးတွေပါမယ် ROG logo ကမီးဖြူအောင်လေးလင်းနေဗျာဖွင့်လို့ပိတ်လို့မရဘူးရောင်လည်းပြောင်းလို့မရဘူးဒီတိုင်းပဲ minimal လေးပဲ bling bling တွေအတွက်ကကျတော့အောက်ချမ်းမှာမီးလင်းနဲ့ LED strip ကြီးတစ်ခုလုံးထည့်ထားတယ် keyboard ကလည်းမီးလင်းပဲဗျာဆိုတော့ထုံးစံတိုင်းပဲကျွန်တော် ROG ရဲ့ Aura Sync နဲ့မီးလင်းရောင်တွေ animation တွေကိုစိတ်ကြိုက်ပြောင်းလို့ရတယ် smart mode မှာဆိုလို့ရှိရင် laptop ရဲ့ CPU usage ဒါမှမဟုတ် temperature ပေါ်မှာမူတည်ပြီးတော့မီးလင်းရောင်ပြောင်းတာမျိုးလည်းလုပ်လို့ရတယ်ဆိုတော့အရန်ပူလိုက်ရင်မီးကหนีသွားတာမျိုးပုံမှန်အချိန်မှာဆိုရင်စိမ့်နေတာမျိုးစောင့်ကြည့်ရတာလွယ်သွားတယ်ပေါ့နော်overlay တွေပိုင်းနဲ့ကြည့်နေကြမလို့တော့ဘူးကိုကကြီးကหนีသွားရင်အမေကတော်တော်ပူနေပြီတဲ့သဘောပေါ့အောက်ဘက်ကကျတော့ပေါ်ဘက်ချမ်းကလိုမျိုး aluminum မဟုတ်ဘဲနဲ့ rubberized plastic တော့ကင်ကြည့်လိုက်တာနဲ့တော်တော်ကြီးမာတယ် solid ဖြစ်တယ်ဆိုတဲ့ခံစားချက်ကိုရတယ်ဘယ်နာဖိကြည့်ပေါ့နော်ဘယ်နာကဆန် flex ရှိတဲ့နေရာကိုမရှိဘူးအလေးချိန်က 2.3 kg ရှိတယ် gaming laptop တစ်လုံးအနေနဲ့ကတော့ဒါပုံမှန်အလေးချိန်ပဲအထူးအားကျတော့ 27.2 mm တိတ်မထူပါဘူး lid ကိုတစ်ဖက်တည်းနဲ့အဖွင့်ပိတ်လုပ်ရတာလွယ်တယ်ဖွင့်တဲ့အချိန်မှာလည်း wobble မရှိဘူးအငြိမ်ပဲပေါ့နော် lid ကိုဖွင့်လိုက်ရင်သတိထားမိမှာသူ့ရဲ့ဘောင်နေသူကအပေါ်ရဲ့ဘေးဘက်ရဲ့မှာတော်တော်လေးပါတယ်အောက်ဘက်ချမ်းမှာကျတော့ချင်းအထူယူတွေ့ရမယ်အပေါ်ဘက်ကဘောင်ပါနေတာ webcam မှာပါတာလေးတော့ပါတယ်ဒီ laptop မှာ webcam သုံးချင် Acer နဲ့ထပ်ဝယ်ရမယ်အဲ့ချက်ကတော့တိမမိုက်ဆိုတော့ laptop ရဲ့အောက်ဘက်ချမ်းကိုကြည့်လိုက်ရင်သူက LED strip အကြီးရယ် rubber feet တွေရယ် ventilation တွေလုပ်ထားတဲ့အပေါက်တွေရောတွေ့ရမယ်ဒါ air intake အတွက်ဖြစ်နိုင်တယ်ပေါ့နော် hot air exhaust ကကြတော့အနောက်ဘက်ချမ်းမှာရှိတဲ့အပေါက်နှစ်ခုရယ်ဘေးမှာရှိတဲ့အပေါက်နှစ်ခုရနေပြီးထုတ်တယ်ဆိုတော့ display ဘက်ကိုဆက်ရင်သူက matte display ဗျာ size က 15.6 inches ရှိတယ် IPS အဲ့ဒါဥမာမှာ Quad HD ပေါ့နော်2560 1440ပေါ့ 2K ပုံမိုက်တာကသူက 165Hz refresh rate လည်းရတယ်ဒါကဒီလိုမျိုး mid-range gaming laptop တစ်လုံးအနေနဲ့မှာတော့ကွက်တီလောက်ပဲသူက refresh rate အနေနဲ့ရပဲဖြစ်ဖြစ် resolution အနေနဲ့ပဲဖြစ်ဖြစ်ဆော့မဲ့ game တော်တော်များများမှာအလုပ်ဖြစ်တယ်ပေါ့နော် viewing angle လည်းတော်တော်ကောင်းတယ် brightness ကကျတော့ maximum 329 nits ရှိတယ်ရိုင်းမြောက် 100% sRGB rating ရတယ် DCI P3 98% အကြောင်းမှန်တယ် graphics design video editing မှာညာသုံးမှဆိုလဲသုံးလို့ရနိုင်တဲ့အနေအထားမှာရှိတယ် response time ကလည်း3 millisecond shooting game တွေပါလေဆော့မယ်ဆိုလို့ရှိရင်လည်း ghosting တော်တော်နည်းနည်းနဲ့ဆော့လို့ရမယ် keyboard ကလည်းတော်တော်ကောင်းတယ်စာရေးရတာအဆင်ပြေတယ် clicky ဖြစ်တယ် key travel များတယ်ဆိုတော့ game ဆောင်ရင်းနဲ့နှိပ်ရတာအားရတာပါဗျာသိရမလားဟို laptop နဲ့ဆော့နေရတယ်ဆိုတဲ့ခံစားချက်မျိုးမဟုတ်တော့ဘဲနဲ့တကယ် full size keyboard နှိပ်နေရတယ်လို့မျိုးပါပဲနှိပ်နေရတယ်လို့မျိုးလို့ပြောတာအဲ့တိုင်း quality တော့ပဲရပါမလဲတက်တော့တာဖြစ်တယ်ဗျာဆိုလိုချင်တာ Pamrest နေရာကလည်း rubberized plastic ဖြစ်တဲ့အတွက်လက်အေးနေမျိုးမဖြစ်ဘူးnumber pad ကတော့တက်မထည့်ထားဘူး trackpad ကို number pad အနေနဲ့သုံးလို့ရတဲ့ function လေးထည့်ထားတယ်တိတ်အားမရတာက arrow key လေးတွေကတော်တော်လေးသေးတယ် gamer တွေက WASD ပဲသုံးနေလို့များယူဆလာတော့မသိဘူးပေါ့နော် keyboard ရဲ့အပေါ်ဘက်ချမ်းမှာ key 5 ခုအပေါ်ပါတယ်သူက volume up down ရယ် mic mute ရယ် performance mode ရယ် armory crate အတွက်တသက် one click အနေနဲ့သုံးလို့ရတဲ့ dedicated button အနေနဲ့ပါတယ်ပေါ့နော်
keyboard ရဲ့ညာဘက်မှာ play pause next previous screenshot ရဲ့ဒီ print screen ခလုတ်တွေပါတယ်ဆိုတော့ multimedia control အတွက် keyboard ပေါ်ကနေပဲအကုန်ထိန်းချုပ်ထားလို့ရတယ် trackpad က gaming laptop တစ်ခုအနေနဲ့ဆိုရင်တော့ကြီးရဲ့ဘက်ချမ်းမှာပါတယ်ပေါ့နော် glass surface ကိုလည်းသုံးထားတယ်ဆိုတော့ gesture တွေသုံးတဲ့အချိန်မျိုးမှာတော်တော်လေး smooth ဖြစ်တဲ့ခံစားချက်မျိုးကိုရတယ်သူရဲ့ speaker နှစ်ခုက laptop ရဲ့အောက်ခြေမှာထည့်ထားတာဆိုတော့အတန်ကကိုယ့်စီကိုဓာတ်ရိုက်လာတဲ့ဟာမျိုးမဟုတ်ဘူးဒါပေမဲ့ကျယ်တဲ့လောက်ကျယ်တယ် clear ဖြစ်တယ် base ကတော့ laptop speaker တွေရဲ့ထုံးစံတိုင်းမသိမကောင်းဘူးပေါ့နော် Dolby Atmos support လုပ်တာလည်းအားသာချက်တစ်ခုလို့ပြောလို့ရတယ် battery ဘက်ကိုဆက်ရရင်ကျွန်တော်တို့ရထားတဲ့ RTX 3060နဲ့ model မှာ 90 watt hour ပါတယ် RTX 3050 model မှာဆိုလို့ရှိရင်တော့56 watt hour ပဲပါတယ် brightness ကို 30% လောက်နဲ့ web browsing လောက်လုပ်မယ် video လောက်ပဲကြည့်မယ်ဆိုလို့ရှိရင် battery က6နာရီနဲ့8နာရီဝန်းကျင်လောက်ခံတယ် game ဆော့မယ်ဆိုလို့ရှိရင်တော့ကိုဆော့မဲ့ game option နဲ့ဘယ်လောက် CPU GPU သုံးနေတာလဲပုံမှာမူတည်ပြီးတော့2နာရီ3နာရီလောက်ပဲရမှာပေါ့နော်အားသွင်းတဲ့ adapter က RTX 3050 model အတွက်ဆိုရင်200 watt ကျွန်တော်ခုရထားတဲ့3060 model နဲ့ဆိုလို့ရှိရင်240 watt ကျန်တဲ့ကောင်တွေနဲ့ဆိုလို့ရှိရင်280 watt ဆိုတော့ power delivery 100 watt ရတဲ့ type C ports ကနေလည်းအားသွင်းလို့ရတယ်ဆိုတော့အပြင်သွားလို့ရှိရင် adapter အကြီးကိုထားခဲ့ compact ဖြစ်တဲ့ gallium nitride charger လေးပေါ့နော် GN charger လေးကိုဆောင်းပြီးတော့ဝယ်ထားလို့ရတယ်ဆောင်းပြီးတော့ဝယ်ထားတာမဟုတ်ဝယ်ပြီးတော့ဆောင်းထားလို့ရတယ်တော့ gaming laptop ဆိုတဲ့အတိုင်းပဲပေါ့နော် ports တွေကတော့အစုံလင်ပါတယ်ဘယ်ဘက်ချမ်းမှာ USB type A 3.2 နှစ် ports ညာဘက်ချမ်းမှာ charging black 2.5 gig ethernet port HDMI 2 port USB type C 3.2 gen 2အဲ့ဒါကနှစ် ports ပါတယ်တခုကခုနကပြောသလိုမျိုးပဲ PD support ရတယ်ပြီးတော့ display port output အနေနဲ့လည်းသုံးလို့ရတယ်အားနည်းချက်တစ်ခုအနေနဲ့ပြောရရင် Thunderbolt support တော့မပါဘူး storage အတွက်မှာသူက M.2 PCI Express X4 Gen 4 slot နှစ်ခုပါတယ် RAM အတွက်ကအမြင့်ဆုံး 32GB DDR5 RAM 4800 MHz ကို dual channel အနေနဲ့သုံးလို့ရမယ် performance ကကျွန်တော်တို့ရထားတာက3060နဲ့ Ryzen 7 6800H model ဆိုတော့အလေအလက် model လို့ပြောရမှာပါနော်CPU မှာက Ryzen 9 6900HX နဲ့ GPU မှာ RTX 3050, 3070 Ti, 3080, 30 Ti အဲ့ဒါရှိသေးတယ်ဆိုတော့ဒီဗီဒီယိုမှာကျွန်တော်ရထားတဲ့ model ရဲ့ performance တွေကိုပဲပြောပြမယ်ပေါ့နော် benchmark အရာ GPU benchmark မှာက 3D Mark Time Spy မှာ benchmark score 8539ရတယ် graphics score မှာ8419 CPU score မှာ9380 Blender မှာကျတော့ benchmark score 2054ရတယ်ဆိုတော့ fan noise ဆန်းရတယ် 3D Mark Time Spy run နေတဲ့အချိန်မှာ performance mode မှာနှစ်ပေกว่าနေပြီးတော့ fan noise ကိုအခုကြားရတော့ထိကျတယ်decibel နဲ့အများဆုံး45လောက်ထိရောက်တယ်ပေါ့နော်ဆိုတော့အရန်ဆူတဲ့ထဲတော့မပါဘူးဗျဒါပေမဲ့ကြားရတယ်ပေါ့နော် fan လဲနေတာကိုသတိထားမိတော့တဲ့အနေထားမှာတော့ရှိတယ်ပေါ့ game ဆော့တဲ့အချိန်တွေမှာဒါမှမဟုတ် silent mode နဲ့သုံးနေတဲ့အချိန်မျိုးမှာတော့ fan တန်းမရှိသလောက်ပါပဲဆိုတော့ benchmark လေးတွေလည်း run ထားတယ်ဆိုတော့ဒီမှာပဲကြည့်လိုက်ပါနော်ဆိုတော့ဒီ laptop က 2K 165Hz ရတယ်ဆိုပေမဲ့ game တွေကို graphics အမြင့်ဆုံးထားဆော့မယ်ဆိုရင်တော့ဒီ3060ဆိုတဲ့ GPU က FPS ကို100အထက်ကိုအမြဲတမ်းထားပေးနိုင်မှာမဟုတ်ဘူး frame rate အရေးကြီးတဲ့ game တွေမှာဆိုလို့ရှိရင် 1080p လောက်ထားဆော့တာပဲဖြစ်ဖြစ်ဒါမှမဟုတ် graphics short ဆော့တာပဲဖြစ်ဖြစ်အဲ့လိုမျိုးတွေတော့နည်းနည်းလုပ်ပေးရမယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ ROG Strix G15 G513R mid-range gaming laptop တွေထဲမှာတော်တော်သဘောကျစရာ gaming laptop ပဲ display color မှန်တာတွေ battery ကောင်းတာတွေ 2K 165Hz တွေအဲ့ဒါတွေကဒီ laptop တစ်လုံးအတွက် sweet spot မှာရှိတဲ့အနေထားပေါ့နော် ports တွေကလည်းအစုံလင်ပါတယ်အားနည်းချက်ဆိုလို့ရှိရင် SD card slot မပါတာ Thunderbolt support မပါတာအဲ့ဒါပဲပြောစရာရှိတယ်ဆိုတော့ခင်ဗျားတို့ရော gaming laptop ဝယ်မယ်ဆိုလို့ရှိရင်ဒီလို gaming laptop မျိုးကိုကြိုက်လားဒါမှမဟုတ်ဒီထက်နည်းနည်းပို့ပြီးတော့ stealthy ဖြစ်တဲ့ Zephyrus လိုဟာမျိုးကြိုက်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းတော့လို့ရပါတယ် Okay နောက်နေ့မှတွေ့တော့ပေါ့